ါပါခင်ဗျာ2023ခုနှစ်ဒီဇင်ဘာဒုတိယပတ်အတွက် RFA ရုပ်သံသတင်းမဂ္ဂဇင်းစီစဉ်ကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေစပြီးထုတ်လွှင့်နေပါတယ်ခင်ဗျာကျွန်တော်ကကျော်မန်ထွန်းပါ RFA ပတ်စံသတင်းမဂ္ဂဇင်းစီစဉ်ကိုမြန်မာစံတော်ချိန်ည7:00ခွဲကနေ9:00အထိစနေနေ့တိုင်းတင်ဆက်သွားမှာဖြစ်ပြီးတော့တနင်္ဂနွေမှာနောက်တစ်ချိန်ပြန်ပြီးထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီတစ်ပတ်အစီအစဉ်မှာပထမဆုံးတစ်ပတ်တွင်ထူးခြားတဲ့မြန်မာသတင်းတွေကိုတင်ပြမှာဖြစ်ပါတယ်အဲဒီနောက်ကာတာနိုင်ငံဒိုဟာမှာကျင်းပတဲ့ကမ္ဘာ့ကျန်းမာရေးဆိုဦးတည်ထွန်မှုညီလာခံမှာကောင်းဆန်းစုကြည်ပြောကြတဲ့မေကွန်ကောင်းနှုတ်ချက်ကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်။အဲဒီနောက်ရခိုင်ပြည်နယ်စစ်တွေမြို့မှာပြုလုပ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဆွေးနွေးပွဲနဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်တဲ့2014သကောင်စည်ရင်ကောက်ယူရေးဆွေးနွေးပွဲအကြောင်းသတင်းပေးပို့ချက်တွေကိုလည်းဆက်တိုက်ထုတ်လွှင့်ပေးမှာဖြစ်ပါတယ်။ထောင်သွင်းပြီးရေတော်ပုံစတင်ခဲ့တဲ့6ရေနံမြေကအလုသမားတွေရဲ့လူနေမှုဘဝအကြောင်းရုပ်သံဆောင်းပါးနဲ့ရန်ကုန်တက္ကသိုလ်ပြန်ဖွင့်လှစ်လိုက်တဲ့အကြောင်းသတင်းဆောင်းပါးတွေထုတ်လွှင့်ပြီးမှာတော့ဒီတစ်ပတ်အတွက်နောက်ဆုံးအစီအစဉ်ဖြစ် RFA ကိုရေးရစာပြေးရစာအစီအစဉ်ကိုတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်တော့ပထမဆုံးအစီအစဉ်ဖြစ်တစ်ပတ်အတွင်းထူးခြားတဲ့မြန်မာသတင်းတွေကိုတင်ပြပေးဖို့ဖြစ်ပါတယ်။ကျွန်တော်တို့ RFA ဝိုင်းတော်သားကိုကျော်ကျော်အောင်ကစီစဉ်ထားပါတယ်ခင်ဗျာ။မင်္ဂလာပါခင်ဗျာ။ကျန်းမာရေးစောင့်ရှောက်မှုဆိုတာလူတံမှုကိုလေးစားမှုပေါ်မူတည်တဲ့အကြောင်းကာတာနိုင်ငံဒိုဟာမြို့မှာကျင်းပခဲ့တဲ့ကမ္ဘာ့ကျန်းမာရေးစွန့်ဦးတည်ထွင်မှု၂ရက်တာညီလာခံအတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်ကမြန်မာနိုင်ငံကျန်းမာရေးစောင့်ရှောက်မှုပြုပြင်ပြောင်းလဲရေးနဲ့ပတ်သက်လို့ဒီဇင်ဘာလ17ရက်နေ့ကပြုလုပ်တဲ့ဟောပြောပွဲမှာထက်သွင်းပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဟာဗြိတိရှ်ကိုလိုနီဘဝကအမွေရခဲ့တဲ့ကျန်းမာရေးစောင့်ရှောက်မှုကိုဒေတာတွေမှာအမြင့်မားဆုံးအဆင့်ရောက်အောင်ဆက်လက်ဆောင်ရွက်နိုင်ခဲ့ပြီးမဲ့1960ပြည့်လွယ်နှစ်တွေကစလို့စစ်အစိုးရအဆက်ဆက်လက်ထက်မှာတစားစားယိုယွန်းဆုတ်ယုတ်လာခဲ့ကြောင်းကျန်းမာရေးစောင့်ရှောက်မှုတိုးတက်ကောင်းမွန်မြန်မာလာဖို့အတွက်တိုင်းပြည်ချမ်းသာရုံနဲ့မပြီးပဲလူတံမှုကိုလေးစားတဲ့စိတ်ဂရုဏာနဲ့အသိဉာဏ်ပေါက်ဆက်ပြီးစေနာထားတဲ့ဆောင်ရွက်ချက်တွေလိုအပ်ကြောင်းဒေါင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်ခင်ဗျာ။သမရဦးသိန်းစင်ရဲ့လူငယ်ချမ်းသာကွယ်အမိန့်နဲ့အကျဉ်းဆောင်12ခုကနိုင်ငံရေးအကျဉ်းသား42ဦးဒီဇင်ဘာလ17ရက်နေ့ကပြန်လည်လွတ်မြောက်လာခဲ့ပါတယ်။လွတ်မြောက်လာတဲ့အထက်မှာမတရားအသင်းဥပဒေပုံမှန် 71 တရားမဝင်စီတန်းလှည့်လည်မှုပုံမှန် 18 စူပူအောင်လုံဆောင်မှုပုံမှန် 905 ခါခွေးတို့နဲ့အကျဉ်းချခံရသူတွေပါဝင်ပါတယ်။အဲ့ဒီလွတ်မြောက်လာသူတွေဟာလက်ကျန်နိုင်ငံရေးအကျဉ်းသားများစစ်စစ်ရေးကော်မတီကစစ်စစ်တင်ပြထားသူတွေဖြစ်တယ်လို့ဆိုပါရယ်ခင်ဗျာ။မြန်မာအစိုးရကဓာတုလက်နက်အသုံးပြုမှုပိတ်ပင်တားဆီးရေးဗဒိန်ရင်စာချုပ်ကိုအတည်ပြုဖို့ပြင်ဆင်နေပြီလို့သိရပါတယ်။နော်ဝေးနိုင်ငံအော့စလိုမြို့မှာဒီဇင်ဘာလ17ရက်နေ့ကပြုလုပ်တဲ့နိုဘယ်ဆုပေးအပ်ပွဲမှာအခုနှစ်အတွက်နိုဘယ်ငြိမ်းချမ်းရေးဆုရရှိခဲ့တဲ့ OPCW ခေါ်ဓာတုလက်နက်ပိတ်ပင်ရေးအဖွဲ့ညွှန်ကြားမှုချုပ်ကထက်သွင်းပြောဆိုသွားခဲ့တာပါ။ဒီကိစ္စနဲ့ပတ်သက်လို့သမရဦးသိန်းစင်ရဲ့ပြောခွင့်ရပုဂ္ဂိုလ်ဦးရထွတ်ကို RFA ကဆက်သွယ်မေးမြန်းရမှာဦးရထွတ်ကဓာတုလက်နဲ့အသုံးပြုမှုပိတ်ပင်ရင်ဗရင်းငင်ကိုလက်မှတ်ရေးထိုးပြီးပြီဖြစ်တဲ့အတွက်ပြည်တော်စုလွှတ်တော်ကိုတင်ပြအတည်ပြုဖို့ပြင်ဆင်နေပြီလို့ပြောပါရတယ်။မြန်မာအစိုးရဟာဓာတုလက်နဲ့ပိတ်ပင်ရင်ဗရင်းငင်စာချုပ်မှာ1993ခုနှစ်ကတည်းကပါဝင်လက်မှတ်ရေးထိုးခဲ့ပေမဲ့တရားဝင်အတည်မပြုရသေးပါဘူးခင်ဗျာ။1300ပြည့်ရေနံမြေရေတော်ပုံ85နှစ်မြောက်စေရင်တုအခမ်းအနားကို6မြို့အမှတ်9ရက်ကွက်မှာဒီဇင်ဘာလ17ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဒီခန်းနားမှာစည်ရင်တုကျင်းပရေးကော်မတီက6ရင်းနှံမြေတပိတ်ကောင်းဆောင်တခင်ဖိုးလာကြီးရုပ်ထုကိုဖျက်ချုပ်ဖျက်ဖွင့်လှစ်ခဲ့ပါတယ်။အဲဒီနောက် ACD ဖျားဝဲမှာရင်းနှံမြေတခင်မကြီးတွေရဲ့မိသားစုဝင်တွေကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းနဲ့လွှတ်တော်ကိုယ်စားလှယ်ဇေကဘာဦးခင်ရွှေတို့ရဲ့ဂုံပြုငွေလှူဒန်းပွဲအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။အလားတူပဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေလည်းတခင်ဖိုးလာကြီးရုပ်ထုကိုတွားရောက်အလေးပြုခဲ့ကြတယ်လို့သိရပါပါခင်ဗျာ။28ကြိမ်မြောက်အရှိတောင်အားရှအကစားပွဲတော်စီဂိန်းဖွင့်ပွဲအခမ်းအနားကိုဒီဇင်ဘာလ17ရက်နေ့ညနေ6:00ကစပြီးည7:00အထိနေပြည်တော်ဝနသတိအကစားကွင်းမှာကျင်းပခဲ့ပါတယ်။အရှိတောင်အားရှအကစားပွဲတော်ကိုနှစ်ပေါင်း40ကြာပြီးမှအင်ရှင်အဖြစ်နောက်ထပ်တစ်ကြိမ်လက်ခံကျင်းပနိုင်တယ်လည်းဖြစ်ပါတယ်။ဖွင့်ပွဲအခမ်းအနားမတိုင်ခင်ကျင်းပပြီးစီးခဲ့တဲ့အလှပြချင်းလုံးဝူရှူးနဗန်းစားတဲ့တက်ဆိုင်ရာအာကစားနှီးတွေလိုက်မြန်မာနိုင်ငံကစုစုပေါင်းရွှေတစိမ့်18ခုငွေတစိမ့်10ခုနဲ့ကြေးတစိမ့်10ခုရရှိထားပြီးဗီယက်နမ်နိုင်ငံကရွှေတစိမ့်10ခုနဲ့ထိုင်းနိုင်ငံကရွှေတစိမ့်6ခုရရှိထားပါတယ်။ဒီဇင်ဘာ10ရက်နေ့မှာကြောက်တဲ့65နှစ်မြောက်အပြည်ပြည်ဆိုင်ရာလူခွင့်ရင်းနေအခမ်းအနားကိုရန်ကုန်မန္တလေးမော်လမြိုင်စတဲ့မြို့ကြီးတွေမှာကျင်းပခဲ့ပါတယ်။ရန်ကုန်မြို့ Excel Tower မှာကျင်းပခဲ့တဲ့အခမ်းအနားမှာလူခွင့်ရင်းလှုပ်ရှားတဲ့အဖွဲ့အစည်း20ကျော်စုပေါင်းပြီးမြန်မာနိုင်ငံအနေနဲ့ကြံရှိနေသေးတဲ့နိုင်ငံတကာလူခွင့်ရေးစာချုပ်တွေကိုချွံ့ညံ့မရှိအမြန်ဆုံးလက်မှတ်ရေးထိုးဖို့လူခွင့်ရေးလှုပ်ရှားသူတွေကိုဖမ်းဆီးနေတာတွေမလုပ်ဖို့စတဲ့အချက်6ချက်ကိုတောင်းဆိုခဲ့ကြပါတယ်။
အလားတူအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနဲ့အခမ်းအနားကိုမြစ်ကြီးနားမြို့နော်နန်းကျေးရွာမှာကျင်းပခဲ့ရမှာ88မျိုးဆက်အကြောင်းသားများအဖွဲ့ကကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်။မြန်မာနိုင်ငံမှာပြည်တွင်းစစ်ရဲစဲနိုင်မှသာတရားမျှတတဲ့လူ့အခွင့်အရေးထွန်းကားလာနိုင်မယ်လို့88မျိုးဆက်အကြောင်းသားကောင်းဆောင်သူဖြစ်သူကိုမြအေးကအဲ့ဒီအခမ်းမှာပြောဆိုသွားခဲ့ပါတယ်ခင်ဗျာ။ရန်ကုန်တိုင်းမင်္ဂလာတောင်ကျွန်းမြို့နယ်မှာရှိတဲ့တိမ်ဖြူအားကစားကွင်းနေရာမှာအေရှားမြန်မာကွန်ဆော်တီယမ်ဒီဗလော့ပ်မန့် AMCD ကုမ္ပဏီကအထက်မြင့်အဆောက်အုံဆောက်လုပ်နေတဲ့အပေါ်ဒေသခံတွေကဒီဇင်ဘာ10ရက်နေ့ကကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြသူတွေဟာအောင်ဆန်းအားကစားပြိုင်ပွဲကွင်းကနေတိမ်ဖြူအားကစားကွင်းရှိအထိအဲ့ဒီကနေတဆင့်ရန်ကုန်မြို့တော်ခန်းမရှိအထိလမ်းလျှောက်ဆန္ဒပြခဲ့ကြပြီးတိမ်ဖြူဘောလုံးကွင်းကိုငွေမူလအတိုင်းထားရှိဖို့နဲ့အဆောက်အုံဆောက်လုပ်နေတာကိုရပ်တန့်ပေးဖို့တောင်းဆိုခဲ့ကြပါတယ်။တိမ်ဖြူအားကစားကွင်းကို1988ခုနှစ်မှာစေအစိုးရကတည်ယူပြီးရင်မောင်းတင်တဲ့လေ့ကျင့်ရေးနေရာအဖြစ်ပြောင်းလဲခဲ့ပါတယ်။အဲဒီနောက်2012ခုနှစ်မှာရန်ကုန်မြို့တော်စီမံသားရေးကော်မတီကအထက်မြင့်အဆောက်အုံဆောက်လုပ်ဖို့လေလံတင်ရောင်းချခဲ့တာလို့သိရပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ဟာဒီဇင်ဘာ10ရက်နေ့ကကာတာနိုင်ငံဒိုဟာမှာကျင်းပတဲ့ကမ္ဘာ့ကျန်းမာရေးစွန့်ဦးတည်ထွင်မှုညီလာခံကိုတက်ရောက်ပြီးမြန်မာနိုင်ငံကကျန်းမာရေးကိစ္စရပ်တွေနဲ့ပတ်သက်ပြီးမိန့်ခွန်းပြောခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ပြောကြားတဲ့အထက်ကတချို့ကိုကျွန်တော်တို့ RFY တော်သားဦးသစ်စင်ကောက်နှုတ်တင်ပြထားပါတယ်ခင်ဗျာ။ကာတာနိုင်ငံဒိုဟာမြို့မှာကျင်းပတဲ့ကမ္ဘာ့ကျန်းမာရေးစွန့်ဦးတည်ထွင်မှုညီလာခံမှာမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကမြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်ပြောင်းလဲခြင်းဆိုင်ရာစိတ်ခေါ်မှုများဆိုတဲ့ခေါင်းစဉ်နဲ့မိန့်ခွန်းတရပြောကြားခဲ့ပါတယ်။အဲ့ဒီမိန့်ခွန်းမှာမြန်မာနိုင်ငံဟာဒီမိုကရေစီပြုပြင်ပြောင်းလဲရေးနောက်ကျောင်းဘော်ကိုစတင်လျှောက်လှမ်းနေပြီဖြစ်တယ်လို့မြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်ကိုလည်းပြုပြင်ပြောင်းလဲဖို့လိုအပ်နေတဲ့အကြောင်းအဓိကထားပြောကြားခဲ့ပါတယ်။ We have a saying in Burma that good health is the best fortune you can get. And a fortune is something you either inherit or you make. မြန်မာမှာဆွေးနွေးစကားတစ်ခုရှိပါတယ်။အရောရှင်ပရမလာဘန်ကျန်းမာခြင်းသည်လက်ကြီးတပါတဲ့။လက်ဆိုတာအမွေဆက်ခံရတာဖြစ်နိုင်တယ်လို့ကိုယ်အားကိုယ်ကိုကြိုးစားရှာဖွေယူရတာလည်းဖြစ်နိုင်ပါတယ်။နှစ်ခုလုံးလည်းဖြစ်နိုင်ပါတယ်။အဲ့လိုပဲကျမကြီးဆောက်ရှောက်မှုဆိုတာကလည်းအမွေဆက်ခံရရှိတာဖြစ်နိုင်တယ်လို့ကိုဖါတာကစတင်ရုံးကန်ဆောင်ရွက်ရတာမျိုးတွေရှိပါတယ်လို့ဒေါက်ဆာစုကြည်ကပြောကြားခဲ့ပါတယ်။ဆက်လက်ပြီးမိမိရဲ့ကျမကြီးဆောက်ရှောက်မှုဆိုင်ရာအမြင်ဟာပုဂ္ဂိုလ်ကြီးဘဝအတွေ့အကြုံကနေလာတာဖြစ်ကြောင်းမိခင်ဖြစ်သူဒေါက်ခင်ကြီးဟာသူနာပြုအလုပ်ကိုစိတ်ရောကိုယ်ပါနှိမ့်မြုပ်လုပ်ကွယ်ခဲ့တဲ့သူနာပြုဆရာမတူဖြစ်ပြီးဆရာဝန်တွေသူနာပြုဆရာမကြီးတွေရဲ့ယုံကြည်အားထားမှုခံရသူလူဖို့ကင်ဘက်တွေရဲ့လေးစားမှုကိုရရှိသူလူနာတွေရဲ့ချစ်ခင်မှုကိုခံယူရသူဖြစ်ခဲ့တဲ့အကြောင်းတရားရတဲ့လူနာကိုပတ္တိအသစ်လဲတဲ့အခါမှာဒေါခင်ကြီးလဲပေးတိုင်းသူ့ရဲ့အပြုံးသူ့ရဲ့ကျင်နာမှုသူ့ရဲ့ကရုဏာမေတ္တာတရားတွေပါဝင်တဲ့အတွက်တစုံတရာနာကျင်မှုမခံစားရဘူးလို့လူနာတွေကပြောဆိုကြကြောင်းဒေါဆန်းစုကြည်ကထည့်သွင်းပြောကြခဲ့ပါတယ်ဆက်လက်ပြီး So to me healthcare means thatsomething that come can be out of control ကျမကြီးဆောက်ရှောက်မှုဆိုတာစေတနာရှိဆောင်တဲ့အယူတဆိုင်ဆောင်ရွက်တာပါပဲစေတနာဥသိတဲ့အယူဆိုင်ဆောင်ရွက်မှုမရှိဘဲနဲ့ကျမကြီးဆောက်ရှောက်မှုဆိုတာစေဝါတွေပစ္စည်းကိရိယာတွေကိုစက်ရုပ်ဆန်းဆန်းခြင်တွေသုံးဆွဲနေတာပဲဖြစ်ပါလိမ့်မယ်ကျမကြီးဆောက်ရှောက်မှုဆိုတာဤပညာသင်တန်းဆေးပညာဆိုတာလောက်သာမထင်မှတ်ကြစေချင်ပါဘူးကျမကြီးဆောက်ရှောက်မှုဟာလူအဖွဲ့အစည်းတရားလုံးနဲ့ဆိုင်တဲ့လောကကိုပြုစုပြောင်းပေးနေတာလို့မှတ်ယူစေချင်ကြပါတယ်My country is starting out on a road to a new society, a new culture. I have said repeatedly that what we are trying to do is not simply to build a democratic political democracy နိုင်ငံရေးစနစ်စီကိုတွားနေတာမဟုတ်ပဲ democracy ရင်ကျင်းမှုအသစ်တရကိုပါဖန်တီးနေတာဖြစ်ပါလေ။အဲ့ဒါကိုလည်းကျွန်မထပ်ထပ်ပြောခဲ့ပါလေ။ဘာကြောင့်လဲဆိုတော့ဒီမိုကရေစီနဲ့နဲ့ဆိုင်ဆိုင်အမြင့်ဒေါ်လာမှရင်းချင်းမှုရဲ့လို့ကူပြောင်းဖြစ်လာမှာမဟုတ်ပါ။အဲ့ဒီဒီမိုကရေစီရင်းချင်းမှုဒီစိတ်တစ်ပိုင်းကရိုးရာအစဉ်အလာတန်ဖိုးဖြစ်လာရအောင်ပါပါ။အဲ့ဒီအစဉ်အလာတန်ဖိုးတွေထဲမှာကရုဏာတရားနဲ့ဉာဏ်ပညာတို့လည်းပါဝင်ရမှာဖြစ်ပါလေ။ကရုဏာနဲ့ဉာဏ်ပညာပေါင်းစပ်မှသာလုံခြုံစိတ်ချရတဲ့လွတ်လပ်တဲ့အလေးထားခံရတဲ့လူပုံတရားစီကိုဥတည်နိုင်မှာဖြစ်ပါလေလို့ဒေါက်ဆန်းစုကြည်ကပြောကြားသွားခဲ့ပါတယ်ခင်ဗျာ။2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့မြန်မာနိုင်ငံဥပဒေအထောက်အကူပြုဖွဲ့ကဥဆောင်ပြီးတော့ဒီဇင်ဘာ17ရက်နေ့ကစစ်တွေမြို့မှာဆွေးနွေးပွဲတရက်ကျင်းပပြုလုပ်ခဲ့ပါတယ်။ဒီကြောင်း RFY တော်သူမသိန်းတီတီတင်ပြထားပါတယ်ခင်ဗျာ။2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါဝင်တဲ့အသာချက်အားနည်းချက်တွေကိုပြည်သူတွေကကနနသိရှိနိုင်ဖို့အတွက်ရည်ရွယ်ပြီးတော့အခုဆွေးနွေးပွဲကိုပြုလုပ်တာဖြစ်ပါတယ်။
ကြပြင်အခြေခံဥပဒေနဲ့ပတ်သက်ပြီးလွှတ်တော်ထဲမှာဆွေးနွေးကြတဲ့အခါမှာလည်းအထောက်အကူပြုဖို့အတွက်ရည်ရွယ်ချက်တွေပါဝင်တယ်လို့ဒီဆွေးနွေးပွဲကိုဦးဆောင်ပြုလုပ်တဲ့မြန်မာနိုင်ငံဥပဒေပြုအထောက်အကူအဖွဲ့ MLAN အဖွဲ့ကဆိုပါတယ်အများစုဟာလက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ကျင်းကြတဲ့ဆန္ဒတွေရှိနေကြောင်းနဲ့ဒါဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်တမရဖြစ်ရေးအတွက်လှုပ်ဆောင်ကြတာမဟုတ်ဘဲစစ်မှန်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်ရှိဖို့သာဖြစ်တယ်လို့လည်းအဲ့ဒီအဖွဲ့ကတာဝန်ရှိသူတွေကဆိုပါတယ်အများဆုံးကတော့ပြည်သူလူထုကဖွဲ့စည်းပုံအခြေခံဥပဒေဆိုတာကိုနားကုန်နေတယ်အားကြောင့်လဲဆိုတော့သူတို့ကယူသားရတယ်ဘယ်ဘယ်တိုင်းပြည်ဘယ်ပြည်နယ်ဘယ်ဒီသားပဲဖြစ်ဖြစ်သူလွတ်လပ်နေခြင်းနဲ့ကိုယ်အလုပ်ကိုလုပ်ပြီးတော့အေးချမ်းနေခြင်းနဲ့ဆိုတော့ဥတွေဆိုတာရိုးရိုးဥတွေတောင်မှနားလည်ရခဲ့တော့ဖွဲ့စည်းပုံအခြေခံဥတွေဆိုတာသူနားမလည်ကြဘူးနားမလည်ပေမဲ့သူတို့စိတ်ထဲမှာတော့စောစောကပြောခဲ့တယ်ပဲလွတ်လပ်ခြင်းနဲ့တရားမျှတခြင်းနဲ့ဥတွေနဲ့ဤလူမျိုးများအခွင့်အရေးတွေရခြင်းနဲ့ဆိုဆန္ဒကစာတက်တက်မတက်တက်တက်သူ့ရဲ့ရှင်ထဲမှာရှိတယ်အခုဆွေးနွေးပွဲမှာလည်းဒေသခံတချို့ကဖွဲ့စည်းပုံကိုအစ်စ်ပြန်လဲရေးဆွဲတာထက်ပြင်ဆင်မှုကိုတဖြည်းဖြည်းချင်းလှုပ်ဆောင်သွားဖို့ကိုအကြံပေးကြပါတယ်ဒီကကွန်စတီကျူရှင်အနည်းရသွားမှကျင်တဲ့လူကသိရခွင့်မှမပေးပဲဥစ္စာဒါသူတို့ကခံရလို့ကြိုက်တယ်လို့လုပ်ပြီးသူလူစုသဘောပါကျွန်တော်တို့အကုန်လိုက်နိုင်ပါမယ်ဆိုရင်တော့ဒီမျိုးပေါ့အဲ့ဒီအချိန်လေးကြောင့်ကျွန်တော်ကပြင်တော့ပြင်အလုံးတော့လှုပ်ရှင်တာပေါ့လေစိတ်အနေနဲ့ပြောမယ်ဆိုတော့အချိန်ရကတော့ပြေးတော့လည်းကျွန်တော်တို့ကလုံးနေရတဲ့အခြေအနေရှိတယ်။ဒါကြောင့်ဖြည်းဖြည်းပဲပြင်သင့်တယ်လို့ပြောတာ။2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့ဒီကနေ့ဆွေးနွေးပွဲကိုစစ်တွေမျိုးကရမီရဖာတွေနိုင်ငံရေးပါတီတချို့ကတာဝန်ရှိသူတွေအပြင်လူမှုအဖွဲ့အစည်းတချို့ကတာဝန်ရှိသူတွေဒေသခံတွေနဲ့ဆိုရင်စုစုပေါင်း60ကျော်လောက်တက်ရောက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီအကြံဉာဏ်တွေကိုဆရာတို့အဖွဲ့ကအစ်တလုံးဝမလုပ်ခဲနဲ့အဲ့ဒါကိုလွတ်တော်ပို့ပေး။ဒါကလွတ်တော်ကဆောင်ရွက်ချက်ကိုဆရာတို့ကအထောက်အကူပြုပေးတာ။တနည်းအားဖြင့်နိုင်ငံတော်ပေါ့နော်ဟိုအဲ့တော့ဒီနေရာမှာဆရာတို့ကပါတီတစ်ခုရဲ့အောက်ကဒါမျိုးလည်းမပါဘူးဟိုခိုင်းစေတဲ့အဖွဲ့အစည်းဒါလည်းမပါဘူးဥပဒေပညာရှင်တွေကဒါကဥပဒေနဲ့အညီဆောင်ရွက်ပေးတဲ့ဥပဒေဘုဒ္ဓရာပေးတဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ဆရာတို့မြန်မာနိုင်ငံစစ်နေများအသင်းဆရာကြီးဥက္ကဝင်းလိုင်းဦးဆောင်တဲ့စစ်နေများတင်ရဒီမှာအမှုဆောင်လူကြီးတွေရန်ကုန်စစ်နေတင်ရပုဂ္ဂိုလ်တွေနောက်ပြီးတော့လီဂယ်အိတ်ဆိုတဲ့ဥပဒေထောက်ကူမှုအဖွဲ့လူငယ်တွေပေါ့နော်ဒါရီယာပူပေါင်းပြီးတော့ဆရာတို့ဒီမနေမနာနဲ့31ဒီဇင်ဘာအမိပေါ့ဒါကိုဒီကအကျန်ပြူသွားတယ်ကိုတိုက်ရိုက်ပေးနေအောင်လို့လိုင်လံစူးစီးပေးခြင်းဖြစ်ပါလိမ့်မယ်မြန်မာနိုင်ငံဥပဒေပြုအထောက်အကူဖွဲ့အနေနဲ့အခုလိုမျိုးဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးမန္တလေးမော်လမြိုင်အပါအဝင်ပြည်내နဲ့တိုင်းဒေသတော်တော်များများမှလှုပ်ဆောင်ခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်ရှင်မြန်မာနိုင်ငံမှာ2014ခုနှစ်သကောင်စည်ရင်ကောက်ယူမဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီဇင်ဘာ12ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့မှာအလို့ယုံဆွေးနွေးပွဲတစ်ခုကျင်းပပြုလုပ်ခဲ့ပါတယ်။ဒီအကြောင်းကိုတော့ RFA ဝိုင်းနာသာဥပအောင်ကတင်ပြထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံချင်းမိုင်မှာကျင်းပခဲ့တဲ့မြန်မာနိုင်ငံသကောင်စည်ရင်ကောက်ယူမှုဆိုင်ရာအလို့ယုံဆွေးနွေးပွဲကိုမြန်မာနိုင်ငံဘဟုသကောင်စည်ရင်ကော်မရှင်ရဲ့လုပ်ငန်းတွေကိုအဓိကကူညီဆောင်ရွက်ပေးနေတဲ့UNFPA လို့ခေါ်တဲ့ United Nations Populations Fund Activities နဲ့ယောပွားမြန်မာယုံ Euro Burma Office EBO တို့ပူးပေါင်းစီစဉ်ခဲ့တာဖြစ်ပါတယ်။ဒီဆွေးနွေးပွဲကိုထိုင်းမြန်မာနယ်စပ်အခြေစိုက်အဖွဲ့အစည်းတွေနဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေရဲ့ခေါင်းဆောင်တွေတက်ရောက်ခဲ့ပါတယ်။ကောင်စီရင်ကောက်တဲ့နေရာမှာလွဲနေတယ်၊မားနေတယ်ဆိုရင်ထွက်လာတဲ့အချက်လက်တွေကလည်းမားနေတယ်ဆိုရင်ကျွန်တော်တို့အနာဂတ်အတွက်ပိုင်းပြည်အတွက်တော်တော်ဆိုးဝါးသွားနေပါတယ်။အဲ့ဒါမကဘူး။ဒီနိုင်ငံရေးဒီပကပ်ပုံများလာနေတယ်။ဘာကြောင့်လဲဆိုတော့တိတဲ့အတိုင်းပဲဒီတကောင်စည်ရင်ကောက်တာအရင်တော့ဆိုရင်ဘယ်သူမှယုံကြည်မှုမရှိခဲ့ဘူး။ဒီတစ်ခေါက်လည်းအဲ့လိုမျိုးဖြစ်သွားရင်တော့ယုံကြည်မှုလည်းပြတ်သွားမယ်။ကျွန်တော်တို့နိုင်ငံရေးပြောင်းလဲလုပ်ငန်းကိုလည်းထိခိုက်နေတယ်လို့ပြောမှာ။2014ခုနှစ်မလ30ရက်နေ့ကစပြီး AP ဒ10ရက်နေ့အထိကိုမြန်မာနိုင်ငံမှာတကောင်စည်ရင်ကောက်ယူတော့မှာဖြစ်ပါတယ်။ဒူရီသကောင်စင်ကောက်ယူမဲ့အပေါ်မှာ UNFPA နဲ့လူဝင်မှုကြီးကြရေးဝန်ကြီးဌာနဝန်ကြီးဦးခင်ရတို့ကတိုင်းသားလူမျိုးတွေရဲ့စိုးရိမ်ပူပါမှုအပေါ်ရှင်းလင်းကျင်းတာကြောင့်အခုလိုအလုံယုံဆွေးနွေးပွဲကိုကျင်းပတာလို့လည်းပဲသိရပါတယ်။ချင်းမာအလုံယုံဆွေးနွေးပွဲကိုတော့ UNFPA နဲ့လူဝင်မှုကြီးကြရေးဝန်ကြီးဌာနဝန်ကြီးဦးခင်ရတို့မတက်ရောက်နိုင်ဘူးလို့ဦးဟန်ရောင်ဝယ်ကပြောပါတယ်။သကောင်စင်ကောက်ယူတဲ့နေရာမှာဘယ်လူတွေကောက်ယူမယ်ဘယ်လိုအချက်လက်တွေရှိတယ်ဆိုတာတွေကို
ကုလသမဂ္ဂအဖွဲ့ UNFPA ကနေ Skype ကဆင့်ရှင်းပြခဲ့ပြီးမြန်လဲတိုင်းသားတွေအနေနဲ့စိုးရိမ်မှုတွေရှိနေစေဖြစ်တယ်လို့သိရပါတယ်ခင်ဗျာဗြိတိသျှကိုလိုနီလက်ထက်မြန်မာလွတ်လပ်ရေးကြိုးပမ်းမှုကာလဖြစ်တဲ့1300ပြည့်နှစ်ကပေါ်ပေါက်ခဲ့တဲ့ရေနံမြေအလုသမားသပိတ်ကြီး85နှစ်တိုင်ခဲ့ပြီးမြဲ6ရေနံမြေအလုသမားတွေရဲ့လူနေမှုဘဝကတော့နှိမ့်ကျနေဆဲပဲလို့ရေနံမြေဝန်ထမ်းတွေကပြောပါတယ် RFA သတင်းတော့ကိုဇော်တုတင်ပြထားပါတယ်ခင်ဗျာကောင်းကောင်းအပြည့်ရေတော်ပုံစင်ရင်စုအခမ်းအနားမှတ်တရ6ရေနံမြေသပိတ်ကောင်းဆောင်တခင်ဖိုးလာကြီးဒီလူကတော့ဖွင့်ထားနိုင်ခဲ့ပါပြီဒါပေမဲ့ရေနံမြေလုံသားအများစုနေထိုင်ရာအိမ်တန်းရများကတော့ဖြင့်အိုမင်းဆွေးမြေကပျက်စီးမှုအခြေအနေနဲ့ကြုံတွေ့နေရပါတယ်ဒီအိမ်တန်းရများကိုအစဉ်အဆက်နေထိုင်ခဲ့ကြရတဲ့ရေနံလုံသားမိသားစုများရဲ့ဘဝအနေထားကတော့နှိမ့်ကျနေရဆဲပါသူတို့လာပြီးတော့ခလန့်ခလန့်တော့စင်ရင်တော့ကောက်ကောက်သွားတာပဲဟိုကျွန်တော်တို့ကတော့ဒီတိုင်းပဲကိုဟိုဟာစီကန်လိုက်ရနေတယ်ဒီတိုင်းပဲနေကြတာပေါ့နော်ကိုလောလောဆယ်တော့ဖြစ်တဲ့ဥစ္စာကိုယူကိုကိုတက်ဖာအဲ့လိုပဲဟိုပါပြီးကျွန်တော်တို့ကကိုမိကိုယ်နဲ့ပဲဖြည့်ရှင်းနေကြတာပေါ့နော်အများဆုံးအပြင်တော့ဒီလာနေတဲ့လူတွေကငကူတော့ပေါ့လေကျွန်တော်တို့လိုပဲမိဘလက်ထက်ကနေဆင်းသက်လာပြီးနေနေကြလူတွေများပါလေခင်ဗျာဘာလို့ဆိုတော့တကြီးချိုးလူပြည်ပဲအဲ့လိုလုံမတယောက်ကဒီ family ရောပဲထွက်သွားပြီဆိုရင်တော့နောက်လူစိတ်ကလာမနေရဘူးခွန်းဘာလို့ဆိုဒီမှာရေတို့အိမ်သားတို့ကနည်းနည်းဒုက္ခများတော့ဗောနော်ရေရလဲတည့်ရချလာလဲတော့ကျွန်တော်တို့ကအမြင့်ဆိုတော့အပေါ်လဲမတက်တဲ့အဲ့ဒုက္ခတွေကိုကျန်တဲ့လူကမခံနိုင်ဘူးနောက်ဒီတန်းတွေလည်းလူမနေလို့ထွက်သွားပြီဆိုပျက်စီးရများတာဗောနော်သူတို့ဟာပင်စစားဝန်ထမ်းတွေပါမိဘလက်ကုပ်လဲရင်ရေနံလုံသားဖြစ်ဝင်ရောက်လုတ်ကင်လာကြတာလို့ဆိုပါတယ်အခုကုန်ရှင်တို့ကြည့်တဲ့ခါကျတော့ကျွန်တော်တို့ပထမရာတုန်းကလာတာနည်းနည်းလေးအခုရတာတော့များများရတယ်ရပြီမဲ့အစမတန်ကုန်တာပေါ့ကျွန်တော်တို့အခုပစ္စည်းတော့ဆိုရင်ဟိုဘက်ရတယ်လေ1100ပဲရတယ်ပစ္စည်းတော့1100ပဲရအခုကျတော့တိုးပေးလိုက်တဲ့ခါကျတော့3000ခွဲတော့ရတယ်ဟဟဲ့3000ခွဲတော့ရတော့တဲ့ဒီဥစ္စာအိမ်ကမိသားစုက4-5000ရောက်လို့ရှိတော့မရဘူးစံတဲ့အဖို့ပဲရတာပေါ့မပြည့်စုံတဲ့အခြေအနေမျိုးမှာနေထိုင်ရတဲ့အိမ်တန်းရကရိုးရင်းပြစ်စင်းမှုနဲ့အပြည့်ပါတက်နေနေမြအစင်းမြောင်နေထိုင်ရင်စက်ဆိုင်ရာကိုတင်ပြတဲ့အခါမှာတော့ဒီဟာတန်းရတော့ကျွန်တော်တို့ကဟိုဒီတန်းရမှာရှိတဲ့ဒီမှာသုံးနေတာပေါ့နော်ကျွန်တော်ရဲ့ဒီဘက်ကကိုဇော်ကြီးဆိုတာဇော်မင်းဆိုတာအဲ့ဒါဆတူကဟိုဘက်ကကျမ်းမာရကုမင်းဆိုးပေါ့သူသုံးအောင်နေတာကျွန်တော်လည်းသူတို့ကိုယ်တိုင်လည်းလာပြီးတော့ဟိုဒီကြည့်သွားစောက်လို့ရရဲ့အုပ်ချုပ်ရရဲ့ဒါကြည့်သွားတယ်ဆိုတန်ရပြင်မှုလေသူတို့ကိုယ်တိုင်စာရေးပေးတာကျွန်တော်လက်မှတ်ထိုးပြီးတင်ပေးလိုက်တယ်သူကပြင်ပေးပါလို့ဆိုတော့တန်ရပြင်မှုပေါ့လေစာရေးပါဆိုကျွန်တော်ရေးပေးလိုက်တယ်စိတ်ပြိုးစည်းနံတွေဖြစ်တဲ့ပဲပြောင်းနှမ်းဝါနဲ့ထန်းလျက်စားတဲ့ကွန်ပျူတာတွေရောင်းဝယ်လုပ်ကင်ကြပြီမဲ့တကယ်တော့မကွေတိုင်းဒေသ6မြို့ဟာရင်းနှံဝင်နှံတွေကိုအခြေခံတိစောက်ထားလာလို့ဒေသခံတို့ကပြောပါတယ်ဟိုရင်းနှံကျောင်းကတော့အစားဆုံးတွင်းစားပဲရှိတာပေါ့ကျွန်တော်တို့မြို့နေရာတော့တွင်းစားမရှိသေးပါဘူးနောက်ပိုင်းဒီ6ကရေနံထွက်ကောင်းနေပါညာဆိုပြီးတော့ဒီဟွာပေါ့ဒီ OC တို့ဟာတို့ဒီအင်္ဂလိပ်ကြက်ပြီးတော့လာတော့စိတ်ဝင်နေတယ်ပြီးတော့မြုပ်ဖြစ်လာပြီ။ငါကတော့ငါကမြို့ကြီးတို့ဖလီတို့စိတ်ဝင်ရောသူကစိတ်ညူ။အဲ့ရရဟွာဖြစ်ပြီးတော့6ကပူစီကားလာ။ဘယ်သူမှရေတူလိုက်ဘူး။တချိန်ကနေကျက်လျောက်ဖိနိကန်ဘဝမှာရေနံမြေလူကမာတို့ကိုစားပြုသပိတ်ကောင်းဆောင်သခင်ဖိုးလာကြီးဥဆောင်တဲ့1300ပြည့်ရေတော်ဘုံကြီးဟာအခုဆိုရင်စင်ရတုတိုင်ခဲ့ပါပြီ။မတ်တရကျေးဥစုစိုက်ထူနိုင်ခဲ့သလိုအခမ်းအနားများလည်းကျင်းပနိုင်ခဲ့ပေမဲ့ရေနံမြေလူသားများရဲ့မိသားစုနေထိုင်ရာအိမ်တန်းရာတွေကတော့ရေနံလူသားတို့ရဲ့ဘဝတရုပ်ကိုပေါ်ထုတ်နေတဲ့ပြရုပ်ဖြစ်ရှိနေပါတယ်ခင်ဗျာပထမနှစ်ကနေနောက်ဆုံးနှစ်အထိသင်တန်းတွေကို18နှစ်ကြာပိတ်ထားခဲ့တဲ့ရန်ကုန်တက္ကသိုလ်ကိုဒီဇင်ဘာ5ရက်နေ့ကစပြီးတော့ပြန်ဖွင့်လိုက်ပြီးဖြစ်သလိုနေဝေးကျောင်းသားကျောင်းသူတွေလည်းအဆောင်နေထိုင်ခွင့်ပေးနေပြီဖြစ်ပါတယ်ဒီအကြောင်းအားလုံးသိတဲ့တော့ကိုသီယာထွန်းတင်ပြထားပါတယ်ခင်ဗျာဒီဇင်ဘာလ5ရက်နေ့ကစတင်ဖွင့်လှစ်တင်ကြားနေတဲ့ရန်ကုန်တက္ကသိုလ်မှာပထမဆုံးအနေနဲ့နိုင်ငံရေးသိပ္ပံဘာသာရပ်အပါအဝင်ဘာသာရပ်20ခုတင်ကြားနေတယ်လို့သိရပါတယ်ပညာရေးဝန်ကြီးဌာနကအထူးပြုဘာသာရပ်တစ်ခုကိုကျောင်းသား15ယောက်နှုန်းသာဖွင့်ပြုပေးမယ်လို့မူလကသတ်မှတ်ထားခဲ့ပေမဲ့ဒေါ်အောင်ဆန်းစုကြည်အပြင်ပညာရှင်အတိုင်းဝိုင်းကထောက်ပြဝေဖန်မှုတွေရှိခဲ့တဲ့အတွက်ဘာသာရပ်တစ်ခုကိုကျောင်းသားဥယျာဉ်50အထိလက်ခံပေးမယ်လို့ပြီးခဲ့တဲ့လကပြန်လည်ကြေညာခဲ့ပါတယ်အမေရိကန်နိုင်ငံသားတစ်ထည်တူဖြစ်တဲ့ဂျော့ဆိုရိုရဲ့ Open Society အဖွဲ့အစည်းအမေရိကန်နိုင်ငံက
ဂျွန်ဟော့ပကင်းစ်တက္ကသိုလ်တောင်ကိုရီးယားနိုင်ငံချုံအန်စတဲ့တက္ကသိုလ်အဖွဲ့အစည်းတွေနဲ့ရန်ကုန်တက္ကသိုလ်ပညာရေးမြင့်တင်မှုဆောင်ရွက်နေတယ်လို့လည်းသိရှိရပါတယ်ရန်ကုန်တက္ကသိုလ်ဆရာများအသင်းအတွင်းမှဒေါက်တာဆိုင်းခိုင်မျိုးထွန်းကရန်ကုန်တက္ကသိုလ်ပညာရေးမြင့်တင်ရေးအတွက်အစိုးရဘက်နဲ့သက်ဆိုင်ရာအဖွဲ့အစည်းတွေလူပုဂ္ဂိုလ်နိုင်ငံရေးသမားတွေပညာရှင်တွေအကြားပူပေါင်းဆောင်ရွက်မှုအားနည်းနေသေးတယ်လို့ထင်မြင်ကြောင်းအခုလိုပြောပါတယ်အဓိကကတော့ပညာရေးဆိုတာတဦးတယောက်တစ်ဖွဲ့ထဲအတွက်တော့မဟုတ်ဘူးပေါ့နော်အားလုံးပါဝင်မှာပူပြီးကောင်းမြန်ပြည့်စုံမယ်ဒီပညာရေးမူဝါဒလေးဒါပညာရေးဝင်းကျင်ကောင်းမြန်ဒါမျိုးဖန်တီးနိုင်တဲ့ကျွန်တော်တို့ယူဆတယ်ဒါကြောင့်သူတို့ကိုလည်းတယောက်နဲ့တယောက်ယုံကြည်မှုတွေထားပြီးနိုင်ငံအတွက်ဆိုတော့စိတ်နဲ့ပါနော်အစိုးရအတွက်ရလို့ပါတီအတွက်ရလို့ဟိုအဖွဲ့အတွက်ရလို့မှပြောတဲ့နဲ့တကယ်တမ်းဒါနိုင်ငံတနိုင်ငံလုံးနဲ့ဆိုင်တဲ့မူဝါဒတစ်ခုကိုပြောမယ်။ဥပပေါင်းမှဖြစ်ပါမယ်ဆိုတော့စိတ်ကမျိုးဥပပေါင်းဆောင်ရွက်မှုတွေနဲ့လို့မှဆိုရင်ပုံပြီးကောင်းမွန်တဲ့ပညာရေးမူဝါဒတွေပညာရေးဝန်ကျင်ကောင်းတဲ့ကျွန်တော်တို့ဖန်တီးနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ရန်ကုန်တက္ကသိုလ်ပင်မဟာ1988ခုနှစ်ဒီမိုကရေစီအရေးတော်ပုံကြီးနောက်ပိုင်းနှစ်တွေမှာဂျိုချာဂျိုချာပိတ်လိုက်ဖွင့်လိုက်ဖြစ်ခဲ့ရာကနေစစ်ဆိုးရလက်ထက်1996ခုနှစ်ကစပြီးရန်ကုန်တက္ကသိုလ်ဘွဲ့ကြိုတင်နန်းတွေတက်ရောက်ခွင့်တွေကိုလုံးဝပိတ်ပင်ခဲ့တာနှစ်ပေါင်း18နှစ်တောင်ကြာခဲ့ပြီဖြစ်ပါတယ်။တချိန်ကအာရှမှာပညာရေးအဆင့်ဂုံရောင်ထွန်းပြောင်ခဲ့ရတဲ့ရန်ကုန်တက္ကသိုလ်ကြီးဟာလည်းကျောင်းသူကျောင်းသားတွေကင်းမဲ့တဲ့တရားနေရာတစ်ခုဖြစ်ခဲ့ရပါတယ်။ခုချိန်မှာရန်ကုန်တက္ကသိုလ်ကြီးမှာပညာသင်ကြားခွင့်ပြန်လည်ရရှိနေကြပြီဖြစ်တယ်လို့တက္ကသိုလ်အဆောက်အုံပညာရေးပုံစံစရတွေကိုလည်းပြုပြင်မွမ်းမံသွားမယ်လို့သိရပါတယ်။အခုနှစ်ရန်ကုန်တက္ကသိုလ်မှာတက်ရောက်ပညာသင်ကြားနေတဲ့ကွန်ပျူတာသိပ္ပံဂုံထူးတန်းပထမနှစ်ကျောင်းသူမအေးမြက်ခိုင်ကတင်ထောက်ကူပစ္စည်းပိုင်းမှာလိုအပ်ချက်တွေရှိပေမဲ့ပိတ်ထားတာကြာပြီဖြစ်တဲ့ကွန်ပျူတာသိပ္ပံဘာသာရပ်ကိုပြန်လည်သင်ကြားနိုင်ခွင့်ရတာကိုပဲကျင့်နေမိကြအောင်ပြောပါတယ်။သမုတ်မိသားဆိုလို့ရှင်ကအရင်ကနဲ့မတူဘူးဆိုလို့ရှင်ပြန်ပြီးတော့ဟိုအသက်ဝင်လာပြီပေါ့ဟိုအရင်တော့ဆိုရင်ဟိုကွန်ပျူတာဆိုင်ယန့်စ်ကိုပိတ်ထားတာ9နှစ်လောက်ရှိပြီလေအခုဆိုရင်ဒီနှစ်မှဆိုရင်ဟိုဟိုအရင်တော့လူမျိုးမဟုတ်တော့ဘူးပေါ့နော်ဟိုအမှတ်တွေလည်းရမ်းမြင့်တယ်ဟိုဖက်စီယာတွေကိုလည်းပြန်ခေါ်နေပြီအဲ့တော့ ID ပစ္စည်းတွေနဲ့ပတ်သက်ပြီးတော့လည်းအများကြီးကိုတိုးတက်လာတွေ့ရတယ်တင်ထောက်မှုပစ္စည်းကတော့ဟိုအခုမှသူကစပြီးတော့ဟိုတီထောင်တာတိတ်မကြသေးဆိုလိုရောလိုအပ်သေးရပေါ့ဒီကြောင်မှတက်ရတော့အရင်ပြောပါလေရန်ကုန်တက္ကသိုလ်ဟာနိုင်ငံတကာကပညာရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေလည်းများပြားလာတဲ့အတွက်ကျောင်းသူကျောင်းသားတွေရဲ့ပညာရေးအခွင့်အလမ်းတွေတိုးတက်ရရှိလာလိမ့်မယ်လို့ယုံကြည်ကြောင်းရန်ကုန်တက္ကသိုလ်ဆရာများအသင်းအတွင်းမှဒေါက်တာဆိုင်းခိုင်မျိုးထွန်းကအခုလိုပြောပါတယ်ကျွန်တော်တို့ဌာနအနေနဲ့ဆိုရင်စာတင်ကြားရေးပိုင်းမှာပွင့်ပွင့်လင်းလင်းရှိတာပါအရင်တော့ကဆိုရင်ကျွန်တော်တို့ဒီစာတွေဒီစာတွေတင်လို့မရတဲ့အကြောင်းအရာတွေအများကြီးရှိတာခုကျတော့သူတို့ပွင့်ပွင့်လင်းလင်းနဲ့တင်လို့ရလာတယ်နောက်တစ်ခါကသူတို့ကဒီအကြောင်းကိုပြန်လဲဆင့်မြင့်တင်တဲ့နေရာဖြစ်တော့သူတို့လည်းပို့ပြီးတော့ကိုအားဆိုင်ရင်အားဆိုင်တဲ့လောက်တော့ပို့ပြီးခွင့်လန်းကောင်းနေရတယ်နောက်တစ်ခါနိုင်ငံပူးပေါင်းဆောင်ရွက်မှုများလာတဲ့အချိန်ဒီကလေးတွေဟာကျူးစားလို့ကျူးစားတဲ့လောက်နိုင်ငံချပညာတော်ပြောတော့ရဖို့တေချာတော့လောက်ရှိတယ်ကျူးစားမယ်ဆိုရင်ဒီပြည်နေနိုင်ငံကိုရဲလည်းအများကြီးလာပြီဆိုတော့အဓိကသူတို့ကျူးစားမယ်ဆိုရင်သူတို့ရဲ့ကျူးမြတ်ကအများကြီးရှိပါတယ်ရန်ကုန်တက္ကသိုလ်ပြုပြင်ရေးမှာအဆောက်အုံတွေပြုပြင်တာတွေအပြင်ဘော်ဒါဆောင်တွေပြန်ထားပေးဖို့ပြင်ဆင်နေတာကိုလည်းတွေ့ရပါတယ်ရန်ကုန်တက္ကသိုလ်ဝင်းအတွင်းနှစ်ပေါင်းများစွာပြစ်ထားခဲ့တာကြောင့်ဦးမင်းနေတဲ့အဆောက်အုံတွေကိုလည်းတွေ့နေရသေးတယ်လို့အဲ့ဒီအဆောက်အုံတွေကိုပြင်ဆင်ဖို့လိုအပ်နေတာလည်းအမှန်ပဲဖြစ်ပါတယ်တချိန်တည်းမှာလည်းမြန်မာနိုင်ငံပညာရေးရဲ့ထင်ကြရနေရာတစ်ခုဖြစ်ခဲ့တဲ့ဒီတက္ကသိုလ်သာတချိန်ကအာရှမှာနာမည်ကြီးတဲ့တက္ကသိုလ်လိုမျိုးပြန်ဖြစ်မလားဆိုတဲ့မျှော်လင့်ချက်ရောင်ကြီးတန်းနေသူတွေလည်းအများပြားရှိနေပါသေးတယ်။တေချာတာကတော့ဒီနှစ်ဘွဲ့ကြိုတင်တဲ့အတွက်ဝင်ငွေတွေကိုလာမယ့်ဒီဇင်ဘာလ16ရက်နေ့အထိလက်ခံဆောင်ရွက်သွားမှာဖြစ်ပြီးတက္ကသိုလ်ကြီးဟာနှစ်ပေါင်းများစွာကင်းမဲ့ခဲ့တဲ့တက္ကသိုလ်အရေးအယံအဆောင်ရောင်တွေပြန်လည်ရရှိလာတော့မှာဖြစ်ပါတယ်ခင်ဗျာ။အခုဆက်ပြီးတော့ထုတ်လွှင့်မှာကတော့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ပါကျွန်တော်တို့ဝိုင်းတော်သူမခင်ခင်ဤကစူးစီးတင်ပြထားပါတယ်ခင်ဗျာမင်္ဂလာပါရှင် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကနှုတ်ခွန်းဆက်ပါတယ်ဒီတစ်ပတ်စီစဉ်မှာအရင်ဦးဆုံးပဲခူးတိုင်းကဒေသခံတူရဲ့ရင်ဖွင့်တန်းကိုတင်ပြပေးမှာပါပဲခူးတိုင်းဒေသကြီးတောင်ကူခရိုင်ရေသာရှည်မြို့ကထက်တန်းကျောင်းမှာတဲ့မူလာတန်းကနေထက်တန်းထိဆရာဆရာမတွေဟာသူတို့ကျူရှင်ကိုကျောင်းသားတွေတက်ရေးအတွက်နှီးမျိုးစုံနဲ့စီယုံနေပါတယ်တဲ့ကျူရှင်မတက်နိုင်တဲ့ကျောင်းသူကျောင်းသားတွေကိုပညာပြနှိတ်ကွနေတဲ့အတွက်ကလေးတွေမှာမျက်နှာငယ်စိတ်ဆင်းရဲစွာနဲ့ပညာသင်နေရပါတယ်တဲ့
ကျောင်းအုပ်ကလည်းကျူရှင်တင်တဲ့ဆရာဆရာမတွေရဲ့လက်ငွေတွေကိုယူပြီးတော့ကျူရှင်တင်ကြားနေတာကိုလက်ခံအားပေးနေပါတယ်တဲ့ပညာရေးဝန်ထမ်းတွေဒီလိုဖြစ်နေတာတွေကိုသမနာကြီးသိရှိပြီးအရေးယူဆောင်ရွက်ပေးပါရန် RFA ကတစ်ဆင့်ရင်ဖွင့်လိုက်ရပါတယ်ဆိုပြီးရေးသားပေးပို့လာပါတယ်ရှင်မော်လမြိုင်ကဒေသခံတူရဲ့ရင်ဖွင့်တန်းကိုလည်းတင်ပြပေးမှာပါမော်လမြိုင်မြို့နယ်ကော့တွန်ကျေးရွာအနာပိုင်ဟာတဲ့မော်လမြိုင်မြို့ပေါ်ကအမှုပွဲစားတအူးနဲ့ပေါင်းပြီးတော့ရက်ရွာသားတွေအမှုအခင်းရင်ဆိုင်ရအောင်ဖန်တီးလှုပ်ဆောင်နေပါတယ်တဲ့မြေယာကော်မတီတို့ပြည်သူစစ်တို့ကိုစီယုံထားပြီးတော့မိသားစုတွေကြားမောင်နှမကြားသားနဲ့အမိကြားတိတ်တိတ်မွားမွားဖြစ်နေတာလေးတွေကိုအမှုအခင်းတွေလှုပ်ပြီးတော့မော်လမြိုင်တရားရုံးကိုဥတိုက်လျှောက်လို့ဒီရွာသူရွာသားတွေဟာကုန်းတံရေတံနဲ့ပင်ပန်းဆင်းရဲငွေကုန်ခံပြီးတော့တရားရုံးကိုတွားရောက်အမှုရင်ဆိုင်နေရပါတယ်တဲ့ဒီကိစ္စကိုမွန်ပြည်နယ်အစိုးရအဖွဲ့မွန်ပြည်နယ်တရားသူကြီးနဲ့ရဲတပ်ဖွဲ့မှုတို့မှလိုအပ်တယ်လို့တားမြစ်ပေးပါရန်လေးစားစွာတင်ပြပါသည်ဆိုပြီးရင်ဖွင့်လာပါတယ်ရှင်။အခုရခိုင်ပြည်နယ်ကပြည်သက်တူရေးလာတာကိုပြောပြမှာပါ။ RFA ကိုသူကအမြဲတမ်းနားထောင်ပါတယ်တဲ့။အများဆုံးနားထောင်တာကမြန်မာသတင်းတွေကိုပါတဲ့။အားလဲအားပေးပါတယ်တဲ့။ကျေးဇူးလဲတင်ပါတယ်တဲ့။သူတခုတင်ပြချင်တာကတဲ့ဒီရခိုင်ပြည်နယ်ပုံနှချွန်းမြို့နယ်ဒိဗ္ဗကျေးရွာကလက်ပေးလက်ယူမှုတွေနဲ့မရိုးသားတဲ့ဥချုပ်ရေးအာဏာပိုင်ကိစ္စပါတဲ့အခု2013နိုဝင်ဘာ1ရက်နေ့ကအများပြည်သူထောက်ခံဆန္ဒမဲ့အများဆုံးရထားတဲ့သူကိုဥချုပ်ရေးမှုမခန့်ပဲနဲ့မြို့နယ်ဥချုပ်ရေးမှုနဲ့လက်ပေးလက်ယူပြုလုပ်ပြီးတော့အခြားသူတယောက်ကိုခံထားရခဲ့တာကိုအများပြည်သူသိရှိစေရန်တင်ပြလိုက်ရပါသည်ဆိုပြီးရင်ဖွင့်လာပါတယ်ရှင်ဒီတစ်ခါရန်ကုန်တိုင်းမယန်းကုန်းမြို့နယ်ကရေးလာတဲ့စာကိုပြောပြမှာပါ။ကျမကတဲ့မယန်းကုန်းနှစ်ရက်ကွဲဥအောင်မင်းလမ်းခွဲကပါတဲ့။ကျမတို့ဘိုင်းကရက်ကွဲအာနာပိုင်တူဟာမကောင်းတဲ့မိန်းကလေးတွေကိုထားပြီးတော့လှုပ်ရှားနေပါတယ်တဲ့။ညဆိုရင်ဆိုင်ကယ်ကြီးတွေနဲ့အဲ့ဒီမိန်းကလေးတွေကိုလာလာခေါ်နေကြတာကိုသိရတဲ့။ယာယီမှုကလည်းဘာမှမပြောဆိုမတားမြစ်ပါဘူးတဲ့။ကျမတို့မှာသမီးပြိုလေးတွေရှိလို့အတုခိုးမှမှစိုးရိမ်နေရတယ်လို့ရက်ကွဲအနေနဲ့လည်းနစ်နာပါတယ်တဲ့။ပဝင်းကျင်မှာလည်းဒီကိစ္စကြောင့်စိတ်မသက်မသာဖြစ်ကြရပါတယ်တဲ့အဲ့ဒီအာနာပိုင်ကအရက်မူးလာလို့ရှိရင်ပဝင်းကျင်ကိုဓာချင်းချင်းနေလို့ဘယ်သူမှလည်းသူ့ကိုမပြောရဲကြပါဘူးတဲ့ကျမတို့ရက်ွက်မှာကတနေ့လုံးတနေ့စားတွေကုမ္ပဏီဝန်ထမ်းတွေများပြီးဆင်းရဲကြလို့အလုတ်ပြက်အကင်ပြက်ခံပြီးတော့လဲရုံရောက်ဂက်ရောက်ဖြစ်မခံကြတယ်လို့ရုံတို့ဂက်တို့ဆိုတာကလည်းအာနာရှိတဲ့သူတို့သာပက်လိုက်နေလို့ပိုပြီးကြောက်နေရပါတယ်တဲ့ကျမတို့ပြည်သူတွေရဲ့အရေးကိုရဲချုပ်ကြီးမှကူညီဆောင်ရွက်ပေးပါရန် RFA မှတစင်တင်ပြအပ်ပါတယ်ဆိုပြီးရေးသားပေးပို့လာပါတယ်ရှင်။မကွေးတိုင်းကဒေသခံတူရဲ့ရင်ဖွင့်တန်းကိုလည်းပြောပြချင်ပါတယ်။မကွေးတိုင်းမင်းဘူးခရိုင်ဆလင်းမြို့နယ်တညောင်ကျေးရွာကဗရောက်မြန်ရက်ကွက်မှာတဲ့တန်ရေကျိုးလုပ်ငန်းတစ်ခုကြောင့်ပတ်ဝန်းကျင်နေပြည်သူတွေကျန်းမာရေးထိခိုက်နေရတဲ့အကြောင်းကိုတင်ပြချင်ပါတယ်တဲ့။အဲ့ဒီတန်ရေကျိုးဆက်ကရေနံကြီးမီးသွေးကားတာယာရဘာအပိုင်းစားတွေကိုမီးရှို့ပြီးတော့လောင်စာတောက်အောင်လို့လေမှုတ်ဆက်နဲ့မီးထိုးလုတ်ကင်နေတာတွေကြောင့်မီးခိုးလုံးတွေညှော်နှက်ဆိုးတွေနဲ့ရက်ွက်အတွင်းမှာပြန့်နှံ့နေပါတယ်တဲ့ဒီညှော်နှက်တွေမီးခိုးတွေကိုပြည်သူတွေကနေစဉ်လို့လို့ရှူရှိုက်နေရလို့ရင်ကျက်တဲ့သူကကြက်ချောင်းဆိုးသူကဆိုးဖျားသူကဖျားနဲ့ကျန်းမာရေးဒုက္ခတွေခံစားနေကြရပါတယ်တဲ့ဒါကိုကျေးရွာအုပ်ချုပ်ရေးမှုတို့မြို့နယ်အုပ်ချုပ်ရေးမှုတို့မီးသက်ကျန်းမာရေးမှုမြို့နယ်စီပင်တို့အထီကိုတင်ပြခဲ့ပါတယ်တဲ့ဒါပြင်ရက်ွက်အတွင်းမှာမိဘအန်ဒီရဲ့ပါစိုးရိမ်နေရတာကြောင့်ပြည်သူတွေစုပေါင်းပြီးလက်မှတ်ထိုးပြီးတော့တင်ပြခဲ့ပေမဲ့လည်းတစုံတရာကြည့်ရှုဆောင်ရွက်ပေးတာလည်းမရှိပါဘူးတဲ့သမလာကြီးနဲ့ကျမ်းမာရေးဝန်ကြီးတို့သိရှိစေရန်တင်ပြအပ်ပါတယ်ဆိုပြီးရင်ဖွင့်လာပါတယ်ရှင်ဒီတစ်ပတ် RFA ကိုရေးတဲ့စာပေးတဲ့စာစီစဉ်ကိုဒီမျှနဲ့ပဲရန်နာခွင့်ပြုပါရှင်ကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးအထူးတင်ပါတယ်ဒီဇင်ဘာလဒုတိယပတ်အတွက် RFA သတင်းမဂ္ဂဇင်းအစည်းအဝေးဒီမှာပဲပြီးဆုံးပါပြီ။ကြီးစုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။